ခရီးသွားရင်ရောက်နေတဲ့ဓာတ်ဆောင်လေးတစ်ခုကို unboxing လုပ်ပါမယ်။ဘယ်ရောက်ပို့လိုက်တာလဲဆိုတော့ဒီ Glossy မြန်မာကနေပို့ပေးလိုက်တဲ့ Peer Gift လေးတွေပါ။ဒီတစ်ခေါက်သူပို့ပေးလိုက်တာကတော့ new product လေးတွေဖြစ်တဲ့ Hair Care series လေးကိုပို့ပေးလိုက်တာပါ။ Glossy ကရှေ့မှာလဲသူနဲ့ဒီသုံးတဲ့ product တွေကိုတင်ပေးတာကြီးလည်းအများကြီးပဲ။သူထွက်တဲ့ product တိုင်းလို့သုံးပြခဲ့တယ်ပေါ့နော်။အခုကကြတော့ Hair Care လေးတွေပါ treatment oil ရယ် hair serum လေးတွေကိုပို့ပေးလိုက်တာပါ။ဒီ treatment oil နဲ့ hair serum တွေကပေါ့နော်ဒါ hair care routine ထဲမှာသူကမပါမဖြစ်ပါနေတာဆိုတော့အခု Glossy ကပို့လိုက်တဲ့ဟာလေးတွေကိုလည်းတေချာပေါက်သုံးဖြစ်ပါပါဒါကတော့အခုပထမအဦးဆုံးထုတ်လိုက်တဲ့ hair serum ဒီလိမ္မော်ရောင်ဘူးလေးဒါအကြိုက်ဆုံးလေးပဲဒီဥစ္စာကိုအနံ့ရော texture ရောဆန်းပြီးသွားတဲ့အချိန်မှာတော်တော်လေးဆင်ပြေတယ်စီးကပ်မှုမရှိဘဲနဲ့အနံ့တော်တော်လေးမှုေးတယ် hair serum နှစ်မျိုးမှာမှဒီလိမ္မော်ရောင် hair serum လေးကတော့ကိုယ့်ရဲ့အကြိုက်ဆုံး hair serum တစ်ခုလို့ပြောရမှာပါသူ့ရဲ့အနံ့ကတကယ်ကို personal choice နဲ့တော်တော်ထပ်တူကြတဲ့အနံ့မျိုးပါသူကသုံးပြီးသွားရင်သပင်က shiny hair ဖြစ်သွားတဲ့ effect ကိုရတယ်ပေါ့နော်အဓိကကျတော့သူက repairing အတွက်သုံးလို့ရမယ် hair serum လေးပါနောက်သူ့မှာနှစ်မျိုးပါတာအောင်မှာပထမဒီ repairing အတွက်သုံးလို့ရတဲ့ hair serum ရဲ့နောက်တစ်ခုကကျတော့ဒီ damage ပေါ့နော် damage အတွက်သုံးရမယ် hair serum ရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ်ဒီ serum နှစ်မျိုးထဲမှာတော့ personally ကြိုက်တာကတော့လိမ္မော်ရောင်ဘူးလေးကိုကြိုက်တာပါနောက်တစ်ခုကကျတော့ဒီ treatment oil ပေါ့နော် treatment oil နေရလဲအခုဆိုလို့ရှိရင်ဒီ hair care step တွေထဲမှာပါနေပြီသူကလည်းessential oil အနေနဲ့လောက်ထားတယ်သူကခေါင်းမလျှော်ခင်မှာသပင်ကိုနှက်ထားရတဲ့ treatment oil လိုမျိုးပါသူ product တစ်ခုချင်းစီကိုတေချာသုံးပြီးသွားတဲ့အချိန်မှာလည်း review လေးနဲ့အတူပြန်လာခဲ့ပါမယ်နော်